ကျွန်တော်မှာတော့ဒီမိလေးအောင်ပါတယ်။တော့ရှိတယ်အကမရှိတယ်ကိုရတဲ့နေပါတယ်။ကျွန်တော်အိပ်ပဲရှိမှကျွန်တော်တမိကအကူတောင်းပေးပါဘူးလေ။ကျွန်တော်မိကသူစောင်းဝဲနေကိုအကူတောင်းပေးပါဘူးလေ။ကျွန်တော်အိပ်မတော်ဖာကျတော့ရှိကောင်း။ရေချင်ကိုတော့ကျွန်တော်ကဘာစောင်းဝဲနေကမြေမတော်ကနေပါတယ်။တရုတ်ကအဖေကဘူပောင်းအောင်တဲ့အောင်မှုဘူပောင်းကိုဒီပြီးရှင်ပါတယ်။ဟုတ်ကဲ့ကျွန်တော်ကတော့ချင်းချင်း
มาขันท่านไหนมาดูรู้มั้ยขี่ท่าลงไม่ได้เลยไม่เอาพี่ลงท่าได้สู้พี่ลงท่าได้สู้มาขันท่าลงยากเลยกูอ่ะพี่เล่นลงท่าได้ไม่สิบุอพันขันยากเลยไอ้เจ้าจงโดรด้วยลูกควายได้ตะไกชุบออกดาเข้าเข้าตัวลูกขันยากบาได้แล้วพี่รอมีดาชุด้วยสิเลยจงมีดาชุด้วยปัญญาเยแก้มาเยดูมุเยพอวันนี้พอวันนี้ก็สังอเซมเจ็บขึ้นยากบาได้ไอ้เนี่ยด้วยงานโดดีกันโดดโดดตะวันชิโดดโดดแค่เกยบาลงแม่สู้ไม่ได้ยังไม่ได้จังนะลูกจริงมั้ยကြာတော့မြောက်ဦးမြို့နယ်လက်ကရွာကဒေသခံရွာသားတွေကိုစစ်တွေခရယုံမှာရုံချင်းထုတ်ချင်းညီငွေးတွေပဲဖြစ်ပါတယ်။၆လနီးပါးထောင်ထဲကိုရောက်နေကြတဲ့လက်ကရွာသားတွေတဲကတချို့ကတော့အကြမ်းဖက်တိုက်ဖျက်ရေးဥပဒေပုံမှလက်နက်ကရေးပေါ်စီမံမှုယာယီအဲ့ဥပဒေလိုနဲ့တရားစွဲဆိုထားတာပါ။တချို့ကတော့ပုံမှန်တစ်ခုစလုံးနဲ့တရားစွဲဆိုထားပြီးတချို့ကတော့ပုံမှန်တစ်ခုနဲ့အမှုရင်ဆိုင်နေကြရပါတယ်။用子，用子，不会被抢的，不欺负，都不会。被抢的人没欺负，怎么的嘛？用子，俺们不欺负你啊！你用费的人都还要没那啥的呀吧的？怎么的，妇女对吧？那个路被堵吧。ဘယ်သူကလူကြောင်မမလို့အကူညီတော့လို့ကျွန်တော်တို့ကြံမရဘူးပရာဟိတာဖိုက်ဖို့ဆော်ရော့ခိဆိုပါအဲမှအဖက်ခံရပါလေရခိုင်တပ်တော်အေအေနဲ့ပတ်သက်ဆက်နွယ်မှုနဲ့ဖမ်းဆီးစစ်ဆေးခံရသူတွေထဲမှာလက်ရှိတရားစွဲဆိုဖို့တင်ပို့ထားတာ38ဦးရှိကြောင်းအဲ့ဒီ38ဦးလုံးဟာအေအေတပ်ဖွဲ့ဝင်တွေဖြစ်ကြောင်းတမတော်သတင်းမှန်ပြန်ကြားရေးအဖွဲ့အတွင်ရင်မူဗိုလ်မှူးချုပ်စုံမင်းထွန်းကသတင်းမီဒီယာတွေကိုပြောဆိုထားပါတယ်တမရတော်ဝင်ရှိသူတွေကတော့တသက်မခိုင်လုံပဲတရားရုံးကအမှုတွေကိုလက်ခံပေးเสียအကြောင်းရှိဘူးလို့လည်းပြောဆိုထားတာပါတမရနဲ့ရခိုင်တပ်တော်အေအေတို့ကြားတိုက်ပွဲတွေကြောင့်တန်တရားနဲ့ဖမ်းဆီးစစ်ဆေးခံရသူ150နဲ့အထက်ရှိနေပြီလို့ရခိုင်ပြည်နယ်အခြေစိုက်အရက်ဘတ်လူမှုဖွဲ့စည်းတွေကပြောပါတယ်မရဦးကြောက်တော်ရတိတောင်ဘူတီတောင်ပုံနာကျွန်းမြေပေါ်မင်းပြပေါတော်မျိုးနေတွေတဲ့ကဒေသခံတွေဖမ်းဆီးထိမ့်သိမ်းစစ်ဆေးခံနေကြရတာဖြစ်ပါတယ်။အေအေနဲ့ဆက်နွယ်ရဲဆိုတဲ့တန်တရားနဲ့အခုနှစ်ဇွန်လအထိတမရော်ကဖမ်းဆီးခဲ့သူ90ကျော်ရှိပြီးစစ်ဆေးနေဆဲ36ရောက်တရားစွဲဆိုအမှုဖွင့်အရေးယူထားတာကတော့45ရောက်ရှိတယ်လို့တမရော်ကပြောထားပါတယ်။ရခိုင်ပြည်နယ်အတွင်းကတန်တရားနဲ့ဖမ်းဆီးစစ်ဆေးခံနေရတဲ့ဒေသခံပြည်သူအများစုဟာစတင်ဖမ်းဆီးစစ်ဆေးမှုတွေပြုလုပ်စဉ်ညံပန်းနှိမ့်ဆက်မှုအမျိုးမျိုးလောက်တာကိုလည်းခံခဲ့ကြရတယ်လို့ဒေသအတွင်းကအရက်ဘတ်လူမှုဖွဲ့စည်းတွေနဲ့မိသားစုဝင်တွေကပြောပြကြပါတယ်ကျွန်တော်ရခိုင်မှာဖြစ်နေတယ်ကျွန်တော်တစ်ခါတိုက်ခွေကြမှာဟိုအပြစ်မဲ့ပြည်သူတွေကိုအဲ့လိုမတရားဖမ်းဆီးတယ်ဥမာအေးအေးဆိုပြီးတော့အဲ့လိုဟိုသူတို့ကဆွတ်ဆွေးတယ်လာမဟုတ်ပါဘူးဆိုလို့ချင်းလည်းအတရားနာမှာဒီဘက်ကလိုက်နေပြီးတော့ဖမ်းဆီးချုပ်တော့တယ်အဲ့လိုအမိတွေဖြစ်နေတယ်တချို့နေရာမှာဆိုလို့ရှိရင်လေကျွန်တော်တို့ဒီတိုက်ပွဲအတူတွေပုံစံမျိုးနဲ့လုပ်ပြီးတော့အဲ့လိုပဲအင်ဂျီကိုရမ်းတမ်းပြီးတော့ပြစ်ခတ်ချိုးဒီကလေးတွေဆိုပြီးစုံလို့ရှိတယ်။ဟိုဘလို့ပုံစံမျိုးနဲ့လူခွင့်ရှုဖောက်ခိုင်နေလေဆိုတော့ဟိုဒီရခိုင်တဲမတော်အီမဲဒီဗမာတဲမတော်ဘောနော်တိုက်ပွဲတွေဖြစ်ကြတယ်။တိုက်ပွဲတွေဖြစ်ကြတဲ့အပေါ်မှာဟိုတစ်ဖက်တိုက်ပွဲတွေဖြစ်တယ်။ဖြေလို့ပြီးရင်သူတို့ကဟိုရွာတွေကိုဝင်ပြီးတော့ကြေးရွာတွေကိုဝင်တယ်အဲ့နေစတဲ့နေရာပေါ်ဥမာတို့ခုမှဒီကျမတို့ဒီကိုတိုင်ကိုကြလိုက်ပြီးတော့ကုညီပေးနေတဲ့လက်ကံရုံမှာစီလက်ကံရုံတမှာဖြစ်တဲ့တိုက်ခွေကလက်ကံရုံမှာတိုက်ခွေဖြစ်လို့ပြီးတော့သူတို့ကအဲ့ဒီလက်ကံရုံထဲကိုဝင်ပြီးတော့အဲ့ဒီယွာကလူတွေကိုယွာမှာစုခိုင်းတယ်စုခိုင်းပြီးတော့မတရားဖမ်းနေဖ
ဖမ်းပြီးတော့20တဘော20လို့အဲ့ဒီ28ယောက်ထက်ကလည်း3ယောက်ကအဲ့ဒီတဲထဲမှာပဲစစ်တဲထဲမှာပဲဒီဆုံးသွားတယ်28ယောက်မှာအခုစေ24ယောက်2ယောက်လွဲတော့ဆို20ယောက်ချစ်တည်တာပေါ့နော်သူတို့ကအဲ့လိုအေးဗမာတက်မတော်ကအဲ့လိုလူခွင်းတွေရှုပ်ပေါက်ပြီးတော့ရောသားတွေကိုမတရားနှိပ်ပက်နှိပ်စက်တဲ့နေတာဟာဟိုနိုင်ငံတကာမှာလည်းကြလို့မြင်လို့မတင်တော်ဘူးလို့တော့ထင်ပါတယ်ရခိုင်အလင်းတက်ကြွလှရှားသူများအဖွဲ့ကလက်ကကျောင်းတောင်ပန်းမြောင်စတဲ့ဒေသတွေကဖမ်းဆီးခံရရသူတွေလူမျိုးရေးတရားမျှတစွာအမှုမှန်ပေါ်ပေါက်ရေးတို့ကိုကူညီပေးနေပြီးသူတို့အဖွဲ့ကရွာသားတရားကျော်ကိုလိုက်လံကူညီပေးနေတယ်လို့ပြောပါတယ်ဖမ်းဆီးရဲ့နှိမ့်ဆက်ခံပြီးတော့ဟိုအချုပ်ထိပ်မှာရောက်နေတဲ့မိသားစုတွေကအပြင်မှာတအားကြီးပဲဒုက္ခရောက်နေကြတယ်အဲ့ဒါလေဟိုကျမတို့အနေနဲ့ပြောမယ်ဆိုရင်ဘောနော်ဒီဗမာတက်မတော်ကအဲ့ဒီလိုရွာသူရွာသားတွေကိုအဲ့လိုအပြင်းမရှိဘဲနဲ့ဖန်စီပြီးတော့နေဆက်တာမျိုးနောက်ပြီးတော့တွေ့တဲ့ပြည်စုကိုသိယူတာမျိုးတွေလည်းကျမတို့အမြဲတမ်းကြားနေရပါတယ်ပန်းမြောက်ဖက်ကဆိုရင်လည်းကျမဒီနေပဲအဲ့ဒီရုံချင်းကိုပြီးပြီးတော့ပြန်လာတာပန်းမြောက်ဖက်ကဆိုရင်လည်းအဲ့ဒီလိုပဲဟိုအတိန်လုံးတဲ့ကောင်လေးကဆိုင်ကပြန်လာတယ်လာတော့သူရဲ့ဆိုင်ကပေါက်ထမှာပါတဲ့ခြွေထည်ပြည်စုတို့လေးသိယူတော့တယ်အခုဆိုရင်အဲ့ဒီကောင်လေးလည်းအချုပ်ထည်မှာပဲထောင်ထည်မှာပဲဒီတော့အပြင်မှာရှိနေတဲ့မိသားစုတွေကလည်းဟိုအကူကြီးမီးပြီးတော့သူတို့လည်းမလို့ပြောမလဲအများကြီးကိုဒုက္ခရောက်နေကြတာပေါ့ဒီလိုမျိုးညှဉ်းပန်းနှိပ်စက်မှုတွေကိုမလုပ်ပဲတရားဥပဒေနဲ့အညီဆောင်ရွက်စီခြင်းနဲ့လို့လည်းတောက်လျှောက်ထောက်ပြတောင်းဆိုခဲ့ကြပါတယ်တိုက်ပွဲတွေအတွင်းဒေသခံတွေလူခွင့်ရေးချိုးဖောက်ခံရတာတွေနဲ့ပတ်သက်ပြီးတော့လည်းမြန်မာနိုင်ငံလူခွင့်ရေးကော်မရှင်ကိုလည်းစာရေးပေးဖို့ထားတယ်လို့အရက်ပတ်လူမှုဖွဲ့စည်းတွေကပြောပြကြပါတယ်ကျွန်တော်ကဒီတိုက်ပွဲဖြစ်တဲ့ကြားမှာလေကျွန်တော်ဒီပလဲဝါမြို့နဲ့ရှင်းလဲဝါကတခိုးတခါတင်တယ်အခုလောလောဆယ်နောက်တစ်ခါနေပြီးတော့ကျွန်တော်ဒီဟိုပေါက်တော့ပြင်မှာဖမ်းခါရတဲ့ကျွန်တော်တင့်ထင်ကငါးကောက်လေးတူကိုလည်းနဲ့ပဲတဲ့ခါကျတော့လူအမိပြည်စီလက်မဲ့သူကတင်ရတာကိုရှိတယ်နောက်လေးကျွန်တော်ဒီဟိုစစ်တွေမြို့နဲ့ကျွန်တော်ဒီအမင်းကျော်မှာအဲ့လိုညအရှင်မတော်သွားလာတယ်ဆိုပြီးတော့အဲ့လိုပြတ်တက်တဲ့ခါဆိုလို့ရှိရင်တို့တို့အဲ့မှာဖိုင်ကယ်ရှင်တွေကိုလက်မှတ်ထိုးတော့ကျွန်တော်တိုက်တန်းမအရှင်တွေမျိုးရှိပါတယ်။ချင်းပြည်နယ်ပလဝါမြို့နယ်ချင်းလဝကြီးရွာကအမျိုးသမီးတဦးအမျိုးသား12ဦးကိုလည်းအောက်တိုဘာလ9ရက်နေ့ကစစ်တွေခံရုံမှာရုံထုတ်စစ်ဆေးခဲ့ပါတယ်။ဒီအောက်တိုဘာလဇန်မှာပဲရသေးတောင်မြို့နယ်ကြောက်တန်းရွာသားတချို့ကိုလည်းထပ်မံရုံထုတ်စစ်ဆေးခဲ့ပါတယ်။နောက်ပြီးမြောက်ဦးမြို့နယ်လက်ကကြေးရွာကဖမ်းဆီးခံထားရတဲ့ရွာသားတွေကိုလည်းအောက်တိုဘာလ10ရက်နေ့ကထပ်မံရုံးထုတ်ခဲ့ကြတာပါထောင်ထဲမှာ6လနီးပါးအကြာရှိပြီဖြစ်ပြီးအဲ့ဒီရုံးချင်းမှာလည်းတစုံတရာထူးခြားမှုမရှိသေးတဲ့အတွက်နောက်ထပ်ရုံးချင်းတွေကိုထပ်ပြီးတက်ရအောင်မှာဖြစ်ပါတယ်ဆီဆိုခံထားတဲ့လူတော့ကျွန်တော်တို့ဒီတရလူတော့တက်တည်းမလာဘူးဆိုလို့ရှိရင်တော့အမှုတွေအတွက်ကျွန်တော်တို့နစ်နိုင်ဘို့ဆိုတော့အမှုကမလူလာပြန်တယ်ကျွန်တော်ကြမ်းကြနေတာပေါ့နော်ဥပမာတဘောကအဲလေးလနဲ့ပြိမဲ့တူ6လ9လအဲ့လိုကြာတော့တယ်ဘယ်တော့အမှုတည်တယ်နည်းနည်းလာဥပမာကျွန်တော်တို့အမှုပြီးတော့ဆိုရင်ဟိုပေါပေါ့ရင်တော့ဟိုပြည့်ပြည့်ရင်းခံရမယ်မပေါပေါ့ဘူးဆိုရင်တော့တည်တယ်လုံးမပေါ့နော်အဲ့လိုမျိုးနေထားမျိုးမှာဒီလိုပြတ်တဲ့တည်မလာဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အမှုတည်တွေအတွက်ဒီအရှုံးထဲမှာနေရာတွေအတွက်နင်းနိုင်တယ်ဖန်စီစစ်စေးခံရသူတွေအနေနဲ့လည်းဥပဒေအရရတင်ရထိုက်တဲ့အခွင့်အရေးတွေဆုံးရှုံးနေပြီးအကာအကွယ်မဲ့နေတယ်လို့လည်းလွတ်တော်ကိုယ်စားလှယ်တူကထောက်ပြပါတယ်။ဒီမှာကျွန်တော်တို့ဟိုတပ်ဖွဲ့တွေကြောင့်အရသားတွေတည်ဆုံးတဲ့အပေါ်မှာကျွန်တော်တို့လွတ်တော်ထဲမှာဒီအပြစ်မဲ့အရသားတွေကိုပြစ်မှတ်ထားပြီးတော့ဟိုတပ်ဖွဲ့တွေမဆွနေဖို့အတွက်ကျွန်တော်တို့လွတ်တော်ထဲမှာလည်းဟိုဆိုတန်ပြီးတော့တောင်းဆိုတာတွေရှိတယ်ဒီတန်တရားနဲ့ဖမ်းလို့ရတဲ့ပုံမှန်တွေရှိတဲ့အပိုင်းရယ်ပြီးရင်ကျွန်တော်တို့ပြည်သူတွေခံရတာကဒီပြည်သူစုမြန်မာနိုင်ငံတို့ကစီရင်ထုံးထောက်ထားတဲ့မောင်ရင်းတော်စီရင်ထုံးဆိုတာအမတန်မှဟိုကျွန်တော်တို့ပြည်သူတွေကိုဟိုဒုက္ခရောက်စေတဲ့စီရင်ချက်တစ်ခုလို့ကျွန်တော်တို့သုံးသပ်လို့ရတယ်အဲ့ဒီစီရင်ချက်ကဘာလဲဆိုတော့မောင်ရင်းတော်စီရင်ထုံးမှာဒီတန်တရားနဲ့ဖမ်းတဲ့သူတွေကိုတက်မတော်စစ်ကြုံးမှာစစ်တဲ့အဲ့ဒီစစ်ကြုံးတွေမှာဘယ်လိုနေမျိုးစုနဲ့စစ်လို့ဟိုမခံနိုင်လို့ထုတ်ဖို့မခံနိုင်လို့အဲ့ဒီမှာဝန်ခံကတိထိုးလိုက်ချင်းဟာဒီအပြန်တရားစီရင်ရေးမှာဒါတက်တည်ဝင်နေတဲ့အပိုင်းအဲ့ဒါဟိုကျွန်တော်တို့အတွက်
အလုံးတရာဟိုအခက်တွေးစေတဲ့စီရင်ထုံးတစ်ခုဖြစ်နေတယ်လို့ကျွန်တော်တို့ပြောရှင်ပါတယ်တိုက်ပွဲတွေအတွင်းတန်တရားနဲ့ဖမ်းဆီးခံရတဲ့အပြစ်မဲ့ဒေသခံရွာသားတွေရှိနေတယ်လို့အေအေကိုအားပေးထောက်ပံ့နေတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့ဖမ်းဆီးခံရတာမျိုးတွေလည်းရှိနေပါတယ်စင်ကာပူနိုင်ငံရောက်ရခိုင်အသင်းအဖွဲ့တွေကိုလည်းမြန်မာနိုင်ငံကိုပြန်ပို့ပြီးအမှုဖွင့်ထိန်းသိမ်းခဲ့ကြပါတယ်ဒီရခိုင်အသင်းအဖွဲ့ကရခိုင်လူငယ်၈ယောက်ကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်90ညပုံမှန်52ကကြီးလို့နဲ့စစ်ဆေးနေပါတယ်ဒီရခိုင်လူငယ်တွေနဲ့ဆက်ဆက်ပြီးလူ164ဦးကိုလည်းတရားခံပြီးအဖြစ်သတ်မှတ်ပြီးတရားစွဲဆိုထားတယ်လို့သတင်းတွေထွက်ပေါ်နေပါတယ်။နိုင်ငံတကာစစ်ဘက်ဆိုင်ရာနိုင်ငံတကာစစ်ဥပဒေတနည်းအားဖြင့်နိုင်ငံတကာလူသားချင်းစာနာထောက်ထားဥပဒေအရဟိုနှစ်ဖက်စစ်တိုက်ခွင့်ရှိတော်ညာလည်းပဲရပ်သားလူထုပေါ်မှာနှိမ့်ဆက်ညင်မှန်းညင်မလုပ်ရအောင်တော်ချမလုပ်ရအောင်ဒီလူထုတွေအကုန်လုံးကိုဖမ်းခေါ်သွားတဲ့ကိစ္စဥပဒေမဲ့ဖမ်းခေါ်သွားတာဟာဖမ်းဆီးချုပ်နှောင်တာတုံ့နှောင်တာဟာဒါနှိမ့်ဆက်ညင်မှန်းတာပဲဒါတခုဖြစ်တယ်ရခိုင်ပြည်နယ်ကတိုက်ပွဲတွေကြာအပြစ်မဲ့ပြည်သူတွေ80ခန့်သေဆုံးပြီးဒဏ်ရာရရှိသူ180ကျော်နဲ့ဖမ်းဆီးခံထားရသူ150နဲ့အထက်မှာရှိနေတယ်လို့ဒေသအတွင်းကလွတ်တော်ကိုယ်စားလှယ်တွေနဲ့အရက်ပတ်အဖွဲ့အစည်းတွေကပြောဆိုထားပါတယ်တိုက်ပွဲတွေနဲ့ဆက်ဆက်ပြီးဒေသအတွင်းသွာလာခွင့်ကန့်သက်ခံရတာတွေနဲ့ကြုံနေရပြီးလူခွေရေချိုးဖောက်မှုအမျိုးမျိုးအတွက်လည်းအကာအကွယ်ပေးသူမဲ့နေတယ်လို့ဒေသခံတွေကပြောပြကြပါတယ်ရခိုင်ပြည်နယ်အတွင်းတိုက်ပွဲတွေကလည်းဆက်လက်ပြင်းထန်နေဆဲဖြစ်ပါတယ်ဒီနေ့စစ်ပွဲတွေရဲ့ဆိုးကျိုးတွေကြောင့်အခုကျွန်တော်တို့အရက်သားပြည်သူတွေအပြစ်မစားတည်ဆုံနေတယ်တရားခံကိုချလုံးမတွေ့ဘူးသေးလိုက်တိုင်းဟိုတက်ကကြတော့အေကတက်တယ်ပြောတယ်အေဘက်ကလည်းတက်မလို့ကတက်တယ်လို့ပြောတယ်အဲဒီဈာတဲမှာကျွန်တော်တို့ကဒီတုံးမင်းအောင်တောက်ကောင်လက်ကမောင်းခတ်ဆိုသလိုအရသာအချမ်းချမ်းပြဿနာဖြစ်လို့လောက်ကြတာလေးရှိကောင်းရှိနေမယ်တိုးတိုးဒီနေ့တရားခံတွေကတက်မလို့နဲ့အေဘေးဖြစ်နေတယ်အဲဒါကြောင့်အဲ့ဒီဆိုကြောကဘာကြောင့်လဲဒီစစ်ပွေးရဲ့ဆိုကြောလို့ကျွန်တော်တို့ပြောလို့ရတယ်ဒီတက်မကလည်းဒီအချိန်နှထားကိုဆက်လက်တရှိနေမယ်ဆိုရင်ဒီတက်မကဟိုအရက်သားပြည်သူတွေတေလာနိုင်တဲ့အနေထားလေးရှိနိုင်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကတော့ဒီဟိုဖြစ်ပြန်နေတဲ့စစ်ပွေးတွေကိုတော့ကျွန်တော်တို့ကတော့ညီချင်းရေးကိုသွားဖို့အတွက်ဆွေးနွေးတဲ့အခါဟိုနှစ်ဖက်လုံးရှုပ်ပြီးတော့ဆွေးနွေးကြဖို့လိုအပ်တယ်လို့ကျွန်တော်မြင်ပါတယ်တိုက်ပွဲတွေရတက်မှုစစ်ဘေးဒုက္ခသည်တွေနေရအမြင့်ဆုံးပြန်နိုင်ရေးဖမ်းဆီးခံထားရတဲ့အပြစ်မဲ့ပြည်သူတွေပြန်လည်လွတ်မြောက်ရေးလူသားချင်းစာနာထောက်ထားမှုအကူအညီတွေရရှိရေးတောင်းဆိုနေကြပေမဲ့အခုချိန်ထိတိုက်ပွဲတွေကလည်းမရတက်နိုင်သေးပါဘူးဇန်နဝါရီလကစပြီးတော့ဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်ကတိုက်ပွဲတွေထဲမှာတပ်မတော်ဘက်ကအရဲသားတွေပေါ်ပြစ်မှုကျူးလွန်ခဲ့ကြောင်းလုံထုံးလုံးမျိုးတွေကိုကျော်လွန်ပြီးတော့အရက်သားတွေကိုဥပဒေနဲ့ဖမ်းဆီးတာတွေအတင်းကျပ်ဖမ်းဆီးခံရတာမျိုးတွေနဲ့အရက်သားတွေအသက်ခံရတာမျိုးတွေရှိနေကြောင်းရခိုင်တပ်တော် AA ကလည်းအရက်သားတွေကိုပြန်ပေးဆွဲတာမျိုးချင်းချောက်တာမျိုးတွေလုပ်နေတယ်လို့အပြည်ပြည်ဆိုင်ရာလူငယ်ချမ်းသာခွင့်အဖွဲ့ AI အဖွဲ့စီနဲ့အရက်ဘတ်အဖွဲ့စီတချို့ကပြောဆိုထားပါတယ်ဒီပြဿနာတွေကိုဖြေရှင်းနိုင်ဖို့ကတော့တိုင်းသားတွေအားလုံးမျှော်လင့်နေတဲ့ဒန်းတူရေးကိုပိုင်ပြဌာန်းခွင့်ကိုကျမကိုဖန်တီခွင့်ရရှိရေးဒီမိုကရေစီရေးတို့ကိုပြောင်းလဲပေးမဲ့ဖက်ဒရယ်ပြည်ထောင်စုစနစ်တိဆောက်ရေးပဲဖြစ်တယ်လို့လည်းလွန်ခဲ့တဲ့နှစ်ပေါင်း80လောက်ကတည်းကထောက်ပြခဲ့တာဒီနှစ်ချိန်ထိပဲမဟုတ်ပါလားရှင်